มันเรื่องราจีเจ้าสักเทียมีตามอยู่ในเรื่องว่ากันเนี่ยชีเรพิสิมยาโกเนี่ยงั้นยามามาอยู่ในเรื่องนี้จริงอายุในเสียงท่านดูเรื่องมามีชิมิชิวามิวสิทอลงงั้นโกใช้พิวทอลลูดัสิจิพิงว่าใช้ดาวดวงยาอยู่กับอยู่นั่นจริงจริงพิมพ์ใช้พิวทอลลูนั่นยังอยู่เอยอยู่ในใช้พิวอุซิชานามามูนังชิมิชิวามิวสิทอลเอกาเดียใช้พิวจิมพิมพ์เดียวบีอาเวโกเนเน่เน่โกนายกามิดามิโอเน่นากูจิเจียอุสุคันโนจิยัวกุ่ยแมชาวงาซะตองไซกวนတွင်จิมบาเกจองตียาบาเรอโซบาตโยปะเวคันนาတွင်ยุเน่ไซเปียวอิอุซิฐานะมาอุซิยาชิอุมามองไงกาตองตุมยาเนภิงญูกองญูตัตมยาเจเจเปี้ยนเปี้ยนไซเปียวทุโลนายันตองตุญูไซทุโลงามาตะสินญูกองญูตัตมยาปวามยาบีအခြားဆက်ဆက်တောင်းမှုများပါမျိုးကောင်းမျိုးသက်များကိုစိုက်ပျိုးနိုင်ရန်ထိုကဲ့သို့စိုက်ပျိုးခြင်းဖြင့်ဝါမျိုးစိုက်တောင်းမှုများသုံးစွဲလာနိုင်ခြင်းဝါမျိုးကောင်းမျိုးသက်များကောင်းမွန်လာခြင်းဝါအထွတ်နှုန်းများတိုးလာပြီးအမြတ်ဆုံးများရရှိကာတောင်းမှုများ၏လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်လာမည်ဖြစ်ကြောင်းအခုလိုပဲအသိပေးခြင်းလင်ပြောကြားခဲ့ပါသည်ဒီနေ့မနောချင်းဒီဝါမျိုးစိုက်ထုတ်စိုက်ခွင့်ကိုဒါခုလိုကွင်းပြပွဲဆောင်ရွက်ရတဲ့ရွေချက်ကတော့ကျွန်တော်တောင်သူတွေကိုမျိုးကောင်းမျိုးတန့်ကြည်ကြည်ပြည့်ပြည့်ဆိုင်ပြုထုတ်လုပ်နိုင်ဖို့အတွက်ဒီရွေပါတယ်ပထမတစ်ချက်ပေါ့နော်အဲ့တော့တောင်သူမျိုးစိထုတ်လုပ်ငန်းတွေကနေတစ်ဆင့်မျိုးကောင်းမျိုးတန့်တွေပွားများပြီးတော့အခြားဆက်ဆက်တဲ့တောင်သူတွေမျိုးကောင်းမျိုးတန့်ကြည်ကြည်ပြည့်ပြည့်ဆိုင်ပြုထုတ်လုပ်နိုင်အောင်ရည်ရွယ်ပြီးတော့ဒါမျိုးစိထုတ်လုပ်ငန်းကိုဒါဒီနေ့ဆိုရှင်ခြေတော်ကြီးရှိပါမျိုးစိထုတ်ဖက်တရားဆက်ပြီးကိုစီထုတ်ဆိုင်ကမှာကိုစီထုတ်လုပ်ငန်းတွေတောင်းပို့ကိုမျိုးကူထားစနစ်နဲ့တောင်းပို့တွေကိုကျေပြည့်ရမျိုးကမျိုးသားတုံးဆွဲဖို့ပြည်ပြီးတော့ဆောင်ရွက်ခြင်းဖြစ်ပါတယ်အခုလိုဆောင်ရွက်ရတဲ့ကြောင်းတောင်းပို့တွေဒါမျိုးကမျိုးသားတွေကိုကျေပြည့်ပြတ်ဆက်ပြီးထုတ်လုပ်ခြင်းအားဒီကဝါဝါရီအထွန်းတိုးပြီးတော့ကျွန်တော်ညစုစုံများများရပြီးတောင်းပို့တောင်းပို့လူမှုစီးပွားဘဝကိုကျွန်တော်တို့တက်ဖို့ဒီအတွက်ကြောင့်ကျွန်တော်ကမျိုးကောင်းမျိုးသားထုတ်လုပ်ခြင်းလုပ်ငန်းကိုကျေကျေပြည့်ပြည့်ပြီးအောင်ဒီလိုကျွန်တော်ကြားတရားစိုက်ခွင့်စိုက်ခွင့်အကျေစိုက်ခွင့်နေပြီပေါ်ဆောင်ပြီးတော့ကျွန်တော်ပြုတ်ပြုတ်ကြည့်ဖြစ်တယ်ခန့်တော့ကြည့်ရမှာတောင်သူဥခင်အောင်ကလည်းအခုလိုပြောကြားခဲ့ပါတယ်ဆရာတော်ဇာကျူအဖွဲ့နဲ့အခုလိုလာရောက်ပြီးတော့ကျွန်တော်တို့ကျေးဇူးဘောကောင်းလို့ဒီနေ့ပုံစံချုံချုံဘာလို့ပေးတဲ့အတွက်ကျွန်တော်တို့ဌာနဖွင့်ကြီးများကျွန်တော်အထူးပဲကျေးဇူးတင်ရှိပါတယ်နောက်တစ်ချက်ကကျွန်တော်တို့အခုလိုမျိုးကောင်းမျိုးသားများရရှိလာအောင်ကျွန်တော်ဆရာတို့အပြုအဖွဲ့အစည်းများနဲ့ကျွန်တော်တို့ဥပန်းပါဝင်လက်တွဲပြီးတော့ကျွန်တော်ဆောင်ရွက်ပါမယ်လို့ကျွန်တော်တို့အထူးပဲအခုလိုတင်ပြရတယ်ပေါ့ဗျာဟုတ်ကဲ့အဆိုပါကွင်းတယုတ်ပြဝဲတို့မြန်သားမျိုးနယ်စက်ပြိုးဦးစီးဌာနမှမြို့နယ်ဦးစီးမှုနေဝန်ထမ်းများနောက်ကူကြည့်ကြရအုပ်စုခန်းတော်ကြည့်ရအုပ်ချုပ်ရေးမှုနှင့်ဝါဆိုင်တောင်သူ28ဦးတို့တက်ရောက်ခဲ့ကြောင်းသိရပါတယ်ဒီသတင်းကိုမြစ်သားပြန်ဆက်ကပေးပို့ထားပါတယ်